โอเคสรุปอารมณ์ไม่มีหรอกครับเนี่ยนี่อ่ะจนไลฟ์มาပြောခဲ့တဲ့ရေတရားလေးပါဒီရေတရားလေးပါခင်ဗျအဆင်ပြေရလားခင်ဗျဒီရေတရားလေးအဆင်ပြေရအဆင်ပြေရလို့ထင်ပါတယ်เนาะโอเคဆိုတော့ဒီရေတရားလေးမသိလိုက်တဲ့သူတွေရှိမယ်ဆိုလို့ရှင်တီချာလေးလိုက်မဲ့ထားပေးပါခင်ဗျဒီရေတရားလေးကကျွန်တော်တို့မနက်ခင်းတော့မှလုပ်ပေးရမှာဖြစ်ပါတယ်ညာခင်းလုပ်ချင်တယ်ဆိုလို့ရှင်လည်းရတယ်ခင်ဗျဒါပေမဲ့မနက်ခင်းလုပ်မယ်ဆိုလို့ရှင်တော့ပိုအဆင်ပြေတယ်ဆိုတော့ဂျိုးအဝါရောင်လေးလောက်ပါတယ်ဂျိုးအဝါရောင်လေးကိုကျွန်တော်တို့ဒီလိုမျိုးလက်လေးမှာခြီးပေးရမှာဖြစ်ပါတယ်ခင်ဗျဘယ်ဘက်လက်မှာခြီးရမှာပါကျိုးအဝါရောင်လေးပါခင်ဗျာပလတ်စတစ်ကျိုးလည်းရတယ်ကျွန်တော်တို့ခြီးရိုးခြုံကျိုးရတယ်ခင်ဗျာအဆင်ပြေတယ်အဲဒါပေမဲ့ဟိုပါပေါ့အဲကျိုးအဖြူအောင်သုံးညင်တယ်ဆိုလို့ရှိရင်ရပါတယ်ဒါပေမဲ့အဖြူအောင်ကကျတော့ဗျာတိတ်တော့အားမပေးဘူးဗျာအကယ်၍အဝါရောင်လုံးဝရှာလို့မရဘူးဆိုရင်တော့အဖြူအောင်သုံးပါနော်အဝါရောင်ရှာလို့ရတယ်ဆိုတော့ကျိုးအဝါရောင်လေးရှာလိုက်ပါနော်ကျိုးအဝါရောင်လေးရပြီဆိုလို့ရှိရင်ဘယ်ဘက်လက်လေးမှာဒီကျိုးအဝါရောင်လေးကိုခြီးပေးရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့တယောက်တည်းရှိတာဆိုတော့ပါနော်ကိုအလင်းတင်တင်တယ်လို့ခြီးလိုက်မယ်ဒီလိုလေးခြီးပေးအောင်မယ်ခင်ဗျာဒီလိုလေးခြီးရမှာကျိုးကတော့အနည်းဆုံး10လက်မလောက်ဖြတ်လိုက်မယ်ဆိုရတယ်9လက်မလောက်ဖြတ်မယ်ဆိုလို့ရှင်လည်းရပါတယ်အဆင်ပြေတယ်ဆိုတော့ကိုယ်နဲ့အလင်းတင်တယ်လို့မနော်ကိုယ်လက်လေးနဲ့ခြီးလို့ရလောက်တဲ့အတိုင်းတားလေးတစ်ခုတိုင်းပြီးတော့မှဖြတ်လိုက်ပါနော်ဖြတ်ပြီးတော့မှဒါလေးကိုလောရမယ်โอเคဆိုတော့ကျိုးအဝါလေးရပြီဒီလိုလေးခြီးပြီးသွားပြီဒါတေချာလေးပြန်ခြီးရင်လည်းခြီးလိုက်ပါနော်ရတယ်ခင်ဗျကိုကနှစ်ခေါက်လောက်ထပ်ခြီးရင်လည်းဆိုလို့ရှင်လည်းရတယ်ဒီကတော့ဖြုတ်လို့တက်လို့လွယ်အောင်လို့ခြီးပါနော်အသေးကြီးလည်းမရှိလာနဲ့အသေးခြီးလိုက်လို့ရှင်ပြန်ချွတ်လို့မရပါဆိုလို့โอเคဆိုတော့ဒီလိုမျိုးကျိုးအဝါအောင်လေးဒီဘယ်ဘက်လက်လေးမှာပတ်ပြီးသွားပြီဆိုလို့ရှင်ရင်ကျွန်တော်တို့ငွေဝင်ပါစီဆိုတဲ့အကြောင်းငွေကြီးနဲ့ဆက်ဆက်လို့အဆင်ပြေပါစီဆိုတဲ့အကြောင်းကျွန်တော်တို့ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဆူတောင်းတဲ့နေရာမှာကျတော့လေသူကနည်းနည်းလေးမှန်ပါတယ်တော့ဘလို့ဆူတောင်းရမလဲဆိုတော့အရင်ဆုံးတော့ဘလို့ဆူတောင်းရမလဲဆိုလို့ရှိရင်ချိုးဝါလေးကိုဒီလိုလေးခြီးတာပါနော်အဲ့ချီရိုးတော့မရဘူးဗျာဒီလိုမျိုးချိုးဖြစ်မှရမှာသူကជីကြီးလေးဖြစ်မှရမှာနော်ဆိုတော့ပတ်စံလေးဝင်အဲ့လိုလေးဆူတောင်းရမှာဗျာပတ်စံလေးကိုကိုင်မှဆူတောင်းရလဲဆူတောင်းပါနော်ပတ်စံလေးကိုကိုင်ပြီးတော့မှပတ်စံလေးဝင်ခဲ့ပတ်စံလေးလာခဲ့နော် lucky money cam အဲ့လိုလေးဆူတောင်းပေးရမှာဖြစ်ပါတယ်ကိုကိုရိုင်းကဈေးပိုင်ရောင်းနေဆိုလို့ရှိရင်လေကိုဈေးရောင်းလေးပစ္စည်းတွေကိုင်ပါဟေးလာဒီပစ္စည်းတွေလာဝယ်ကြအဲအဲ့လိုမျိုးပေါ့နော်ငွေတွေဝင်ခဲ့အဲဒီလိုလေးတွေကျွန်တော်တို့ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဆိုတော့ဒါကအကိုရဲ့အင်ရှိလောက်မှလုပ်လို့ရတယ်ကျွန်တော်တို့လာခဲ့အဲ့လိုကြီးတော့မပြောနဲ့နော်ငွေလာခဲ့လို့ပြောနော်တိလာတော်နေလာခဲ့ဆိုအင်ရှိမှထွက်ပြောမကောင်းဆိုတော့အငွေတွေဝင်ခဲ့ငွေတွေငါးသီလာဟိုနဲ့ငွေတွေငါးသီလာငါးသီလာအဲအဲ့လိုလေးလေးပြောပါနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့မြုပ်နေတဲ့ငွေတွေပြန်ပေါ်လာနိုင်တယ်အပြုတ်ငွေချင်းနဲ့ပတ်သက်ရင်ကံထောက်ပတ်နေရရှိသေးတယ်ငွေဝင်သေးတဲ့ရတရားဖြစ်တဲ့အတွက်ကြောင့်ငွေချင်းနဲ့ဆက်ဆက်ပြီးတော့မှကိုယ်ကခက်ခဲနေတဲ့ပြဿနာလေးရှိမယ်ဆိုရင်ဒီရတရားလေးကိုလှုပ်လို့ရတာဖြစ်ပါတယ်ဒီရတရားလေးကဒါကကျွန်တော်မနေ့ကညဝေပေးခဲ့တဲ့ရတရားလေးဖြစ်ပါတယ်ခင်ဗျဒီရတရားလေးဒါမလှုပ်လိုက်ရတဲ့သူတွေရှိမယ်မတည်သေးတဲ့သူတွေရှိမယ်ဆိုလို့ရှိရင်ဒါပြန်ပြီးတော့မှညှောက်ပေးတာဖြစ်ပါတယ်ခင်ဗျာမလုပ်လိုက်ရတဲ့သူတွေရှိမယ်ဆိုဒီရေတရားလေးကိုလောက်ထားပေးပါနော်ဟုတ်ကဲ့ပါခင်ဗျာဆိုတော့โอเคဆိုတော့ဒါဒုတိယအပိုင်းအနေနဲ့ကကျတော့ကျွန်တော်တို့ဒီရေတရားလေးကိုပြောပါမယ်ခင်ဗျာဒီရေတရားကတော့ဒါဒီနေ့မှပြောတဲ့ရေတရားပါနော်ဒီကျိုးအဝါအောင်လေးရေတရားကတော့မနေ့ကပြောခဲ့တဲ့ရေတရားအဲမတိလိုက်တဲ့သူတွေအတွက်ကိုကျွန်တော်ပြန်ပြီးတော့မှပြောပြပေးတာဆိုတော့ဒီနေ့ကတော့ရေတရားအသစ်တစ်ခုကျွန်တော်ပြန်ပြောပေးမယ်အသေးရေတရားအသစ်တစ်ခုလေးပြောပေးမယ်ပါနော်ရေတရားအသစ်တစ်ခုလေးကျွန်တော်ဒါစမ်းတက်ပြီးတော့မှလောက်ထားရတာပါဆိုတော့အစင်တော့ပြည်တယ်ဆိုတော့ဒီမိတ်ဆွေတွေကိုလည်းဒါအစင်ပြည်တဲ့အတွက်ကြောင့်ကျွန်တော်မျှဝေပေးသွားချင်တာဖြစ်ပါတယ်ခင်ဗျာโอเคဆိုတော့ရေတရားလေးတစ်ခုစပြောအောင်ဆိုတော့ရေတရားလေးလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးအမွှေးရည်3နိုင်လောက်ပါတယ်ခင်ဗျာအမွှေးရည်3နိုင်လောက်ပါတယ်ခင်ဗျာပြီးလို့ရှိရင်ဒီမှာတကြားလောက်ပါတယ်ခင်ဗျာတကြားပါနော်တကြားလောက်ပါတယ်ခင်ဗျာတကြားကကျွန်တော်ဖန်ခွက်လေးတွေမှာထည့်ထားပါတယ်တကြားကတော့ကိုအနှင်းသိတဲ့တကြားလောက်ပါတကြားကအဝိုင်အောင်ဆိုလို့ရှိရင်လည်းအစင်ပြည်တယ်တချို့တကြားအဝါရှိရလေတကြားအဝါဆိုလို့ရှင်လည်းရတယ်ဒီလိုမျိုးတကြားအဖြူဆိုလို့ရှင်လည်းရပါတယ်ဖန်ခွက်လေးတစ်ခွက်တည်းကိုထည့်ပါဖန်ခွက်တစ်ခွက်တည်းကိုထည့်ပါဖန်ခွက်ကကျွန်တော်လိုမျိုးအကြီးရောင်မဟုတ်ဘူးဆိုလည်းရတယ်ကျွန်တော်ကမိတ်ဆွေတို့ကိုဒါကျွန်တော်ကဘယ်လိုပြောရမလဲဟိုမြင်းသားထင်းသားရှိအောင်လို့မလို့ကျွန်တော်ကဒါဒီပုံစံလေးအတိုင်းကျွန်တော်ကမျှဝေပေးတာဆိုတော့ကိုကိုရိုင်းကဒီတိုင်းမဟုတ်ဘူးအခုမှတခြားဖန်ခွက်ရှိတယ်ဆိုလို့ရှင်တခြားဖန်ခွက်နဲ့လုပ်မယ်ဆိုလို့ရှင်လည်းရတယ်ဗောနော်ဒါလေးတစ်ချက်ပြောပြတာပါခင်ဗျာโอเคဆိုတော့ပြီးလို့ရှိရင်ကျွန်တော်တို့ဒီအမွှေးနိုင်လေးတော့ပါမယ်အမွှေးနိုင်လေး၃နိုင်တော့ပါမယ်ခင်ဗျာအမွှေးနိုင်လေး၃နိုင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ဒီဟာလေးထဲမှာအမွှေးနိုင်၃နောက်ဆိုက်လိုက်လို့လေးဆိုက်လိုက်တော့ဒီလိုလေးကကလေးဆိုက်လိုက်ပါနော်အဲ့လိုကကလေးဆိုက်တာပိုအဆင်ပြေပါတယ်ဟင်မဖြစ်တော့ဘာဖြစ်သွားလဲဟိုဒီလိုမျိုး၃နိုင်လေးဆိုက်လိုက်ပါနော်ဆိုက်ပြီးတော့မှကျွန်တော်တို့ဒီအမွှေးနိုင်လေးတွေကိုမီးထွန်းညှိပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ချောင်းဆိုတာမပြောက်သေးလို့နော်အဲကျွန်တော်တို့ဒီရေရာကမနက်ခင်းလောက်မှလောက်ရမှာပါခင်ဗျာမနက်ခင်းဆိုလို့ရှိရင်မနက်ခင်း6နာရီခွဲလောက်ကနေ9နာရီထိုးလောက်တွင်မှလောက်လို့ရတယ်ဖះကျောင်းတော်အနီးနားမှာထားပြီးမှဆူတောင်းပေးရမှာဖြစ်ပါတယ်ကိုယ့်ရဲ့အိမ်မှာရှိတဲ့ဖះကန်သို့မဟုတ်အဲကိုယ့်ရဲ့ဖះကန်ကထောင်းတနေရာလောက်မှာသို့မဟုတ်ဖះကျောင်းတော်အနီးနားတနေရာလောက်မှာထားပြီးတော့မှဒါဆူတောင်းပြီးတော့မှမီးထွန်းပေးရမယ့်ရေရာလေးဖြစ်ပါတယ်ဆိုတော့ဒီလိုအမွှေးနိုင်လေး3နိုင်အရင်ဆုံးလေးမီးညှိလိုက်ပါမီးညှိပြီးဆိုတာနဲ့ဒီမှာဒီလိုလေးကကလေးပေါ့နော်ဒီလိုလေးကကလေးဒီလိုလေးဒီလိုလေးစိုက်
อะไรใส่บ้าอะไรใส่บ้าพี่ยอมาพี่อาจารย์น้องนี่นะมาท้าพี่ยอถ้าสุดดังพี่ยามเยียร์ยาลีพี่บาร์เลยเขมียาที่เยียร์ยาลีก็กู้ตัวตอนนี้กูงูจีเนสสับพี่ยอมาแค่แค่จงเนี่ยเข้ามาแล้วว่าเมียร์ยาพี่บาร์เลยสำหรับไม่สวยนี่เนี่ยเลยแล้วสิกาลามางูจีเนี่ยเป็นตัวแค่แค่ตะคุ่มโอรูปี่นี่เลยส่วนยังที่เยียร์ยาลีกูแล้วลุยาบาร์เลยเขมียาจนพี่ยอมาโอ้ยน้องอะไรจนเยียร์ยาลีตะคุ่มที่ลูกเนี่ยปงแดงดูเลยเยียร์ยาลีตะคุ่มเบี้ยวเกียร์ชีเลยสำหรับท่าเรือเราตะจานเนี่ยเราว่าเยียร์ยาลีบ่ตะจานลีเทพี่พังวาลีตะคว้าเทมาที่รูကျွန်တော်တို့ကငွေကြီးနဲ့ပတ်သက်ပြီးတော့မှရရချီတာဖြစ်တဲ့အတွက်ကြောင့်လက်ရှိမိမိမှာငွေကြီးနဲ့ဆက်ဆက်ပြီးတော့မှအခက်အခဲလေးတွေကြုံနေရတယ်။ငွေကြီးနဲ့ပတ်သက်လို့လက်ရှိမှာအစစ်မပြားလေးတွေဖြစ်နေတယ်။အဲဆိုဒီကိစ္စလေးတွေအများဆုံးပြည်လေပါသည်။ကို့အနေနဲ့ငွေကြီးပိုင်းနဲ့ပတ်သက်ပြီးတော့မှကို့ကိုကူညီမဲ့သူတွေပေါ်လာပါသည်။ကို့ကိုကူညီထောက်ပံ့မဲ့သူတွေရလာပါသည်ဆိုတဲ့အကြောင်းဒါဆုတောင်းပေးရမှာဖြစ်ပါတယ်။ဆိုတော့မနက်ခင်းအချိန်ဖြစ်မယ်ဆိုလို့ရှိရင်ကိုသူကအဆင်ပြေတယ်။မနက်ခင်း9နာရီလေးရတယ်၊6နာရီလေးရတယ်၊9နာရီလေးရတယ်၊10နာရီလေးရတယ်၊9နာရီလောက်ထိအဆင်ပြေတယ်။9နာရီနောက်ပိုင်းမှာဆိုလို့ရှိရင်တော့မကောင်းဘူးပေါ့နော်။ဒီလိုသဘောထားရှိပါတယ်။ဒီလိုပြောရရှိပါတယ်ဆိုတော့ဒီရေရာလေးပါဒါလေးကတော့ကျွန်တော်ဒီနေ့ live ကိုကြည့်ရသူတွေအတွက်ကိုပဲကျွန်တော်မျှဝေပေးတာပါကျွန်တော် Facebook မှာကျွန်တော်ဒီရေရာကိုပြန်နေမှာမဟုတ်ဘူးကျွန်တော်ရဲ့ live ကိုအားပေးတဲ့သူတွေကိုပဲကျွန်တော်မျှဝေပေးသွားတဲ့ရေရာလေးဖြစ်ပါတယ်ခင်ဗျာဘောနော်ဒါလေးကနော်အဲဆိုတော့ live ကိုကြည့်ရသူတွေပဲတော်တော်လေးကြည့်မိမှာတော်တော်လေးရေရာလေးလောက်ပါခင်ဗျာဘောနော်ဒါဆိုလို့ရှိရင်အဆင်ပြေပါတယ်ခင်ဗျာအဲ့လိုမျိုးပါအဲဆိုတော့ရေရာလေးလောက်တဲ့နေရာမှာကျွန်တော်ရှေ့ပြောသလိုပဲကိုနဲ့ကိုကဒီရေရာတစ်ခုလောက်ကြည့်တယ်အဆင်ပြေရယ်ဆိုရင်ကိုကမှတ်ထားအဲ့ရေရာလေးကိုကျွန်တော်နောက်နေ့ဒီမှာကျွန်တော်နောက်အပတ်လောက်မှာဖြစ်ဖြစ်ပေါ့နော်ကိုနဲ့ကြိုက်တဲ့ရေရာလေးတွေဆိုလို့ရှိရင်ဒါပြန်လုပ်လို့ရတယ်ဒီရေရာလေးကလည်းမိတ်ဆွေအတွက်လွယ်ကူတယ်ဆိုရင်ကျွန်တော် live ကိုကြည့်နေနေပဲတခါလေးတန်းလောက်ကျင်တယ်ဆိုလို့ရှိရင်ရတယ်မနက်ဖြန်မနက်ခင်းမှာမှဒီရေရာကိုလုပ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေပါတယ်ခင်ဗျာကျွန်တော်ကတော့ရေရာလေးလုပ်ပြီဆိုလို့ရှိရင်အရင်ရောအချိန်လေးတော့မခွဲကြဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကဖះမှာကတ်လုပ်ပြီးတော့မှ shut down ရတဲ့ရေရာဖြစ်တဲ့အတွက်ကြောင့်များသောအားဖြင့်ဖះရေရာဖြစ်တဲ့အတွက်ကြောင့်ဒါကစိုးကျိုးဖြစ်စေတဲ့အရာမျိုးမဟုတ်ဘူးကောင်းကျိုးကိုဖြစ်စေခြင်းတဲ့အလို့ငါ shut down ရတဲ့ရေရာဖြစ်တဲ့အတွက်ကြောင့်ကိုယ့်ဘက်ကနေစိတ်ထားမှန်မှန်လေးနဲ့မှန်မှန်ကန်ကန်လေးလှုပ်ဆောင်သွားမယ်ဆိုလို့ရှိရင်အဆင်ပြေတယ်ဒီသဘောတရားတိုင်းပဲဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဟိုညာကင်းမှာအားလို့ဆရာကြီးညာကင်းမှာလှုပ်လို့ရမလားဆိုလို့ရှိရင်ရတယ်ပြဿနာမရှိဘူးဘာကြောင့်လဲဆိုတော့ဖះရေရာဖြစ်တဲ့အတွက်ကြောင့်ဟိုဖះနဲ့ဆက်ဆက်ပြီးတော့မှလောက်ရတဲ့ရေရာဥမာဖះမှာမီးထွန်းတာရောဖះမှာကတ်လူဆူတောင်းတာရောဆိုတာဒါဖះရေရာဖြစ်တဲ့အတွက်ကိုယ်အလင်းသိတဲ့အချိန်မှာလုံလို့ရတယ်အဓိကကိုယ့်ရဲ့စိတ်ကအဲ့လိုမျိုးငါဟိုဒီရေရာလေးတစ်ခုငါလောက်ကြည့်မယ်ငါအဆင်ပြေခြင်းနဲ့လက်ရှိမှာလည်းငါအခက်အခဲလေးတွေဖြစ်နေပါတယ်ဒီလိုလေးတွေကျွန်တော်တို့ဒါဖြစ်နေမယ်ဆိုရင်ဒါကိုယ့်ရဲ့စိတ်လေးကပပတိချာလေးစိတ်ပါလက်ပါလေးနဲ့လုံမယ်ဆိုလို့ရှိရင်ရတယ်ခင်ဗျာဒီလိုသဘောတရားပါအမွေးရိုင်ကအနှက်ရောင်မဟုတ်လည်းရတယ်နော်ကျွန်တော်ကဒါမိတ်ဆွေတို့မြင်သာထင်သာရှိအောင်များအဖြူနဲ့နဲ့ဆိုတော့ပေါ်တယ်ဗျာဒါကြောင့်မလို့ကျွန်တော်ကမြင်သာထင်သာရှိအောင်ကျွန်တော်အမွေးရိုင်နဲ့ကိုသုံးထားတာတခြားအမွေးရိုင်ရင်လည်းသုံးလို့ရတယ်အဆင်ပြေတယ်နော်အဲ့လိုမျိုးရှိပါတယ်ခင်ဗျာကျွန်တော်လေးပါပြီးတော့ကျွန်တော်တို့တကြားလေးကကျွန်တော်လေးဒီအမွေးတိုင်းလေးကကျွန်တော်အောက်ကိုကြာလာမှာဆိုတကြားကမဲသွားနိုင်နေပေါ့နော်အဲ့ဒါဆိုတော့အကယ်၍ကိုကဒီတကြားကိုပြန်သုံးနေတယ်ဆိုလို့ရှင်ဒီအဘွားဟာလေးကိုဇုံလေးနဲ့ဖဲ့ယူပြီးမှကျန်တဲ့ဟာလေးအကုန်လုံးပြန်သုံးလို့ရတယ်လीတချို့လူတွေကျော်ပြန်သုံးရမယ့်ဟာလေးရှီကောင်းရှီလာနိုင်တယ်ဒါကြောင့်မလို့ပါခင်ဗျကျွန်တော်ကတော့ရေရာလို့ဟုတ်အတွက်ဆိုမှတက်တက်ဝယ်ပလိုက်တာဟိုအစိတ်သားတို့လောက်လားမသိဝယ်ပလိုက်တာအဲ့လိုမျိုးဆိုတော့လीရေရာလို့ဟုတ်အတွက်အဲ့လိုအမွေးတိုင်းဆိုလို့ရှင်ရေရာလို့ဟုတ်အမွေးတိုင်းဆိုမှတက်တက်ဝယ်ထားတာဆိုတော့လीကျွန်တော်ကတော့ဟိုမတပြန်တော့မသုံးဘူးဘဝဆုံးလိုက်တယ်ပေါ့နော်အဲ့လိုမျိုးပါခင်ဗျာဖန်ခွက်ကအကြည့်ရောက်မဟုတ်လည်းရတယ်ပြဿနာမရှိဘူးဖန်ခွက်တစ်ခုခုဖြစ်မယ်ဆိုလို့ရှင်အဆင်ပြေတယ်ဖန်ခွက်ထဲမှာတရားလေးထည့်လိုက်ပြီးရတဲ့အပေါ်ကနေအမွေးရည်လေးသုံးတိုင်းထုံးပြီးတော့ထုံးညှိပြီးတော့မှကိုယ့်ရဲ့အိမ်ကအမျက်စော်ဖရားအနီနာသို့မဟုတ်ဖရားကြောင်းဆောင်အနီနာသို့မဟုတ်ဖရားခန်းအနီနာတနေရာလောက်မှထားပြီးတော့မှဆုတောင်းပေးရမှာဖြစ်ပါတယ်ငွေကြီးနဲ့ပတ်သက်လို့အဆင်ပြေသေးဖို့အတွက်ငွေကြီးနဲ့ဆက်ဆက်ပြီးတော့မှအဆင်ပြေသေးဖို့အတွက်ငွေဝင်စေဖို့အတွက်ဆုတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဒီသဘောတရားပါအမွေးရံမင်းကြီးရမလားဟုတ်တယ်ခင်ဗျအမွေးရံမင်းကြီးရမနော်ကျွန်တော်ကဒီမှာ Facebook ထဲမှာမလို့မင်းမကြီးပြတာဆိုတာဒီမှာဘယ်လိုပြောရမလဲမင်းကြီးလိုက်လို့ရှင် Facebook ကစိတ်လိတ်ဆိုပြီးမှဘန်းသွားမှာသို့လို့ Okay ပါအဲ့ဒါဆိုရင်ကျွန်တော်ဒီနေ့ live ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်